I don't make no my yim yim. Chow ba lo me phan khan ya ma la. အားလုံးမင်္ဂလာပါကျွန်တော်ပြည်သူအာမန်ငါတို့တန်စီစဉ်ကနေကြိုးဆိုလိုက်ပါတယ်သတင်းကောင်းတွေနဲ့ကြိုးဆိုလိုက်ပါတယ်အဲကျွန်တော်ဒါနောက်ဆုံးကြံနေတဲ့အာလ23ပေါ့နော်အာအခုဆိုရင် DNL ကပြင်းပလိုက်ပြီလုံးဝအလုံးစုံပြီးတက်ငိတ်ဒီကောဆိုးအောက်ဖြစ်သွားပြီပေါ့နော်အဲ့တော့အဲ့ဟာနဲ့ပတ်သက်လို့ဘုံနည်းနည်းလေးပြောပြပေးဘူး तू ကအဲ့ဒါနဲ့ပတ်သက်ပြီးပြောရရင်ကြီးလေက तू ကဒီပြင်းဦးနဲ့တောင်ခန်းနာတောင်ခန်းနာအပြီးတက်သွားမယ်ဆိုလို့ရှိရင်ပေါ့တောင်ခန်းနာပြီးတက်သွားမယ်ဆိုလို့ရှိရင်ရှမ်းမြောင်းတခွင်ကဒါပြီးလူနီပါလို့ပြောလို့ရတဲ့အနေအထားမျိုးပေါ့နော်အဲဒီရှေ့မှာဆိုလို့ရှိရင်လည်းဟိုဘက်အစွန်မှာဆိုလို့ရှိရင်ညာဟိုတာရွှေထန်တို့ဘာလို့ဟိုဘက်ဆိုလို့ရှိရင်ဒီလောက်ကိုင်းကျော်ပေါ့ကုံညံတို့ဘာလို့ရဲ့ရှေ့တွေမှာလည်းအကုန်လုံးစိုးမိုးထားပြီးသားဟိုဘက်ထိပ်ပြုတ်နေစားပေါ့နော်အဲ့ဒီစိုးမိုးထားပြီးသားဒီဘက်ကိုဆင်းလာလို့ရှိလို့ရှိရင်လည်းဒီကုံညံဆိုလို့ရှိရင်လည်းအရှိကိုမိုးတိုက်ခဲ့ဒီဇာကားရိုက်ခဲ့တဲ့အဲ့နောက်ဆုံးပဲအဲအရှိကိုမိုးတိုက်ခဲ့ဒီဇာကားရိုက်ခဲ့တဲ့125ပေါ့125ဆိုကုံညံနောက်ပြီးရင်ဟိုဘက်အဲ့ဒီကနေ16မိုင်ရန်နေဆင်းသွားလို့ရှိရင်ဟိုအောက်ဘက်မှာဆိုလို့ရှိရင်ဒီတန်နမြေကမ်းဘေးမှာဆိုလို့ရှိရင်129ညာခွန်းညာခွန်းဆိုတော့ဘုံမှုကျော်ရဲ့အောင်ဟိုတရင်တင်းလုံးခေါ်လာပြီးတော့မှဟိုကလုတ်ခဲ့တဲ့လမ်းမြထောင်ခဲ့တဲ့ဘုံမှုကျော်ရဲ့အောင်တက်ပါတော့အဲ့ဒီကနေဒီဘက်ဆေးဟိုဆက်ချင်းမှန်နေပြီးရှေ့တက်တဲ့ဆက်ဆင်းမှာဆိုလို့ရှိရင်လောက်ကိုင်းလောက်ကိုင်းနဲ့အေးဆေးဖြစ်သွားပြီအဲ့ဒီကနေလောက်ကိုင်းမင်းလာရှိုးလည်းရထားပြီးသားဖြစ်တယ်တောင်းရှောင်းကြည့်မယ်ဆိုလို့ရှိရင်ဒါအပြင်းနဲ့အနီးကပ်ဆုံးနေရာရောက်နေပေါ့နော်တစ်ဖက်ကလည်းပြည်ဦးလင်ကိုဒီနောင်ချိုကနေတဆင်ပြည်ဦးလင်ကိုချိန်ချောက်ထားလို့ရတယ်လို့တောင်ခမ်းရောက်ပါပြီဆိုလို့ရှိရင်တောင်ခမ်းပြီးသွားလို့ရှိရင်ဒေါထောက်ဒီဒေါထောက်ဒီမြေကူးလိုက်တာနဲ့ညီလေးကအင်းတော့ကြောက်ဘူးဟဲ့သူရဲ့အဓိက main land အဲ့ဒါဤဘာသူဟုတ်တယ်အဲဘာသူပေါ့နော်ဆိုတော့ main ဟို main သုံးပါးရှိရဲ့မြို့တွေကမြန်မာနိုင်ငံမှာဆိုလို့ရှိရင်ရှားတယ်ရှားတယ်ဟုတ်တက်နေတက်နေအင်းတက်နေပြီပေါ့နော်ပြည်ဦးလင်မှာရှိမယ်ပေါ့နော် main သုံးပါးပြည်ဦးလင်မှာရှိမယ်ဘာသူမှာရှိမယ်အဲဒီပြီးတန်အောင်ကြီးမှရှိတယ်ပြီးပြင်းဟိုသောနာပဲပြင်းနေမှရှိတယ်အဲ့တော့သူကဒီလိုနှစ်ခွပေါ့တော့နောင်ချိုကနေပြီးတော့မှဘဲဦးသွားမယ်ဆိုလို့ရှိရင်ဘာသူဘာသူမဲသုံးပါးကိုရောက်မယ်ချစ်တဲ့တဲ့ဆင်းမယ်ဆိုလို့ရှိရင်ပြင်းနေပြင်းနေမဲသုံးပါးကိုရောက်မယ်အဲ့တော့ဘဲသုံးပါးရင်ပြေး၆ပါးလုံးပဲဖမ်းခံရမလား၆ပါးလုံးပဲဖမ်းခံရမလား၃ပါးဒီပဲသူကတခွက်ချင်းဒီပဲရှုမလားဆိုတော့ဒါတော်တော်ကြီးကောင်းတဲ့နေထားကိုရောက်နေပေါ့နော်နောက်နေတော့တောင်ခံပြီးွားရင်တော့ဒါတော်တော်ကြီးကိုအချင်းလေးကောင်းတဲ့ပြင်းဦးနေရလေဒါလှုပ်လို့ရရအခုဆိုရင်လှုပ်လို့ရရဖြစ်နေပြီနော်ဒီဘက်ဆိုလို့ရှိရင်လည်းဘာသူမှဆိုလို့ရှိရင်ညီလေးကတကယ်ဟိုအမာခံပြန်ပြီးတော့ဘင်းနိုင်မဲ့တက်ပေါ့နော်အဲဒီတော်လန်အေးကိုပြန်ပြီးတော့ဘင်းနိုင်မဲ့တက်ဆိုလို့ဘာမှမရှိဘာရှိလဲဆိုတော့ तू ကခမ980 900ကိုဟုတ်ဒါတက်မှာ900အောက်ကတရင်ချင်းအဲဒီကတော့ဒီမှာအောင်ဒီကမှာလိန်ကောက်နေပြီတော်တော်ဝဲဆားနေပြီအဲ့တော့နောက်မှဘယ်သူလေးရှိရနောက်ချန်နောက်ချန်ရရှိနောက်ချန်ရရှိကိုရာဂျိုကန်နေရှိမယ်ဘယ်လိုပြောတော့ तू ကသူ့ရဲ့တမိုင်းကလည်းကိုတို့ဒီစီစဉ်မှာပဲတစ်ခါပြောထားပြီးသားဟိုဒီဟိုကကနေပြီးတော့ဘယ်ကလေးကဆောက်ခဲ့တာလဲဆိုတော့2012ပေါ့နော်2012နှစ်လပိုင်းလောက်ကလေးက तू ကရှေ့တန်းထွက်ခဲ့တာအဲ့တော့ကရားဒီကိပရင်နီပေါ့နော်ပရင်နီက၄နှစ်ပြီးရတယ်2016ရောက်တော့လောက်ကိုင်းလောက်ကိုင်းနေတခါပြန်ဆင်းလာပြီးတော့သူတို့တက်တော်မွန်ရံပဲတက်တာပြပြီးတော့ရခိုင်ကနေပြီးရခါကျတော့လောက်ကိုင်းလောက်ကိုင်းမပြန်တဲ့ရလောက်ကိုင်းပြန်တဲ့တော့အမအလံမြူထောင်နဲ့တန်းအောင်မှုဆိုတေးရနေပါကြီးကြပြီးတော့မှဘူဂျိုးစုံမျိုးဝင်းဟုတ်နော်တေးရနေပါကြီးကြပြီးတော့မှတခါအောက်ရှိချစ်တီတွေကိုသူတို့တနတ်တွေတော့ဟိုမှာဒီရပိုင်းသုံးဘက်ပြူခဲ့တယ်ပေါ့လူတွေကတော့ကြားလာတယ်ကြားလာပြီးအဲ့လူတွေတခါစစ်တကတနတ်ပြန်ပေးတယ်ပြန်ပေးပြီးတော့မှဒီမှာဟိုဟဲဟိုးကနေပြီးတော့မှလေနဲ့မော်လမြိုင်ကိုပို့လိုက်ပြီးတော့မှအဲ့ဒါမင်းတို့မတူတဲ့ဘာလဲတခါမှမကြုံဘူးပြီးတဲ့စစ်စစ်မျိုးကိုကြုံရမယ်စစ်စစ်မျိုးနဲ့ကြုံရမယ်ဆိုပြီးတော့မှလေ9ရက်ဆိုပြီးတော့လွတ်လိုက်တာပေါ့နော်လွတ်လိုက်တာတော့9ရက်ဆိုတော့ကသူအရန်3ရက်ထားရတာဟုတ်ဟုတ်အရန်3ရက်ထားတာသူက4ရက်ပြန်ချက်က4ရက်4ရက်နဲ့ဆိုတော့မြောက်ပြီးတော့အရောက်လာမယ်ပေါ့နော်အခု9လကျော်9လနီးပါး9လလောက်ဖြစ်သွားပြီပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့လိုက်ရှာတော့လည်းမတွေ့ဘူးအဲ့တော့တကယ်တကယ်ဒီဘာသူမှတကယ်ခံပြီးတော့မှတော်နိုင်ရေးကိုခံပြီးတော့မှကြမ်းကြမ်းခံပြီးတိုက်နိုင်မဲ့တက်ဆိုတာမရှိဘူးရှိရအောင်။900ရှိ900ကိုခြေနေလို့နှင်းရင်မရှိရ။ပြီးရင်နောက်တမန်ရတဲ့တလိမ့်ဆန်ဝင်းမြူတဲရင်ပေါ့ဟိုလို့လားတွေပါတယ်ဟိုဟာတွေလက်ကျင့်ပေးနေ။အဲပြီးရင်ဘာရှိမလဲဆိုဟိုဟာဘာသူဟိုဘုဒ္ဓနာကျောင်းရှိမယ်။ပြီးလို့ရှိရင်တိုက်ခိုက်ရေးဘာသူရှိမယ်။ဒါလည်းတင်နန်းကျောင်းနေပဲ။ပြီးရင်ရကတာနှစ်ရကတာတက်ပြောတယ်။ဟိုတက်ရကကြက်ကြီးတင်နန်းကျောင်း။အဲအဲ့ဒီမှာတင်နန်းကျောင်းနေပဲ။အဲတင်နန်းကျောင်းနေပဲပေါ့နော်။
အဲ့တော့ဒီဟာကအဲ့တော့အဲ့ဒီမှာလည်းမင်းသုံးပါရှိတယ်ပြင်းလင်းမှာလည်းမင်းသုံးပါရှိပြင်းလင်းမှာဆိုလို့ရှိရင်ခြေလင်းတန်းရင်းကိုမရှိတာလာပြန်ခံတန်းနေပဲခြေလင်းတန်းရင်းကိုမရှိတာပြီးရင်သူကလူရှိတော့တဏှမရှိဘူးဟုတ်တယ်ဟုတ်တယ်သူကတင်တန်းသားဒီနီးပြားတွေအတွက်ပဲတဏှရှိတာပေါ့နော်နီးပြားတွေအတွက်ပဲတဏှရှိတယ်ဒီတင်တန်းသားတွေပဲတဏှမရှိဘူးတင်တန်းသားတွေကဒီစီးပြားလေးချင်းမို့အတွက်ဘာကြီးထုတ်ကြတာ DPD ဘလို့အရင်တော့ကဒီ DPD ဦးနာကျိုးကန်းတွေပေါ့နော်အမောင်းလုံးမကောင်းတဲ့ကောင်းတဲ့ကြီးရိုက်တဲ့မကောင်းတဲ့ကောင်းတဲ့ဆုတ်ပြုတ်နေတဲ့ဟာလေအပြင်ဒီတင်တန်းသားတွေကိုဦးစီးကိုကဲပြီးတော့မှဘလို့စစ်တိုင်မယ်ပြန်ပြီးတော့မှဘလို့တိုက်လို့ရမယ်ပြီးအီဒီယားလေးညီတွေကထောင်ချီဟိုစစ်တဲလို့ပြူးနေစစ်တဲလို့ဝင်းဆိုလို့ရှိရင်ဧကထောင်ချီရဲ့ဝင်းဟုတ်ဟုတ်မျက်စိမိတ်ပြီးနောက်ပြန်ပြေးရင်တော့ကြောင်းနဲ့ကြတယ်ညီလေးအဲ့လိုမျိုးပြေးလို့ရတယ်ပြီးတာနာတာဆိုလဲခဏခဏဟိုဖိုးဖိုးညင်းညင်းကြင်အောင်ပြစ်ခတ်နေရတဲ့နေရာမျိုးပေါ့နော်ဟိုအရင်တော့ကတော့ပြစ်မှတ်တယ်မှတ်ပုံတင်တာတော့အဲ့လိုမျိုးပေါ့နော်အဲ့ဒီတော့ဒီနှစ်နေရာကတကယ်ဟိုအရင်ပြောတဲ့နေရာတွေပေါ့နော်ဟိုဘက်ကဘာထူးကိုချိန်ချောင်းနိုင်မယ်ဆိုလို့ရှိရင်တိုင်းစစ်တာနာချုပ်ရပကရှိရဲ့တောင်ကြီးကိုนี่ว่าอยู่ดิเว้ยเปลี่ยนแล้งลามั้ยဆိုလို့ရှိရင်ชวนหนอมก็ตက်มั้ยဆိုလို့ရှိရင်ตองนี้ကိုချိန်ချောက်လို့ရတယ်ပြင်းလင်းကိုရပြီဆိုလို့ရှိရင်လည်းลาบะกาจုံတို့ซินไลด์ดาเนี่ยมันเล่ยောက်ပြီจုံเลยซินจုံလို့ရပြီတော့ဒီလိုမျိုးပေါ့အဲ့တော့ตัวဒီเมทုံးมา2နှစ်เนี่ยကိုဆက်ပြီးတော့มาချိန်ချောက်နိုင်มั้ยอลาลาတော့မြင်လို့ရတယ်ဗောเนาะမြင်လို့ရအဲ့တော့တကယ်ဥပ္ပိုဒီဒီဘောပြီးွားပြီဆိုလို့ရှိရင်ตองခန်းน่ะย้ายလိုက်ပြီဆိုလို့ရှိရင်တကယ်ဥပ္ပိုช้ําหยောက်เลยฉีนี่ก้องတယ်လို့မြန်မာနိုင်ငံအလဲပိုင်းဖြစ်တဲ့မန္တလေးကိုလည်းဆက်ပြီးချိန်ချောင်းနိုင်မယ်ပြီးရင်ရှမ်းရှိဖြစ်တဲ့ရှမ်းတောင်ဖြစ်တဲ့ဒီဟိုဟာကိုလည်းတောင်ကြီးကိုလည်းချိန်ချောင်းနိုင်မယ်နေသားမျိုးတော့မြင်တာပေါ့နော်ဟုတ်အဲ့မှာဘုံကပြောစရာလေးအခုရှာအဲ့ဒီတီဘောရဖို့အတွက်ကိုကျောင်းဖွဲ့တွေက2လကျော်လောက်ပေါ့နော်2လလောက်နီးနီး2လကျော်ဖြစ်မှာတယ်အဲ့အဲ့မှာသူတို့တိုက်ခိုက်ခဲ့ရတယ်ပေါ့နော်အဲ့ဟာဒီခလာ23ဒီဥစ္စာကိုတိုက်ဖို့အတွက်ကိုသူတို့အဲ့လောက်ထိရုံးခဲ့ရအဲ့ဒါလည်းတခြားကြောင့်မဟုတ်ဘူးလားရှေ့ရတက်တရားနေပြီးတော့ထွက်ပြေးလာတဲ့ကောင်တွေကအဲ့မှာသွားစုလဲပါတင်အားပြန်ကောင်းသွားအဲတခုမာသွားတွေ့ရလဲဆိုစစ်တက်ကခံစစ်ဘလောက်ပြင်တာပြင်တာဘူးကသူကခံစစ်အသေးဖြစ်နေအခုနောက်ပိုင်းတိုက်ပွဲတွေမှာဘုကြီးလိုက်ဘယ်ညာပဲဖြစ်သူခံစစ်အသေးပဲလုံနိုင်တော့ဟုတ်တယ်ခံစစ်ကနေပြီးတော့ဒါတိုက်စစ်တင်ပြောင်းတဲ့ဟာမျိုးတွေသူတို့ဘာမှမလုံနိုင်တော့ဖြစ်နေအောင်နော်ပြီးရင်သူကသူဘလောက်အရင်အင်အားစုဖွဲ့တာစုဖွဲ့တာပြန်ပြီးတော့ပတ်ပြီးတော့တိုက်ခိုက်နိုင်တာမျိုးပြန်တိုးနိုင်တာမျိုးပေါ့နော်အဲတော့ပုံမှန်ဆိုရင်ခံစစ်ပြန်ပြီးတော့တိုက်တဲ့ဟာကိုသူကနောက်ကနေပြန်ပတ်ပြီးတော့တိုက်တာမျိုးတွေသူလုံးဝမဒါပေမဲ့မလုံနိုင်တော့အဲ့ဒါကအားလုံးသိတဲ့ဟာဘုံကအားလုံးသိတဲ့ဟာဆိုတော့ဒီစစ်တပ်မှာအခုလက်ရှိသူတို့တာဝန်ထမ်းနေပါတယ်ဆိုရင်ဒီလိုပြောနေတာဒီမိပြွာကြီးသိမှာဒါတော့မှပဲအဲ့ဟာကိုသူတို့ကောင်းတယ်မဟုတ်နိုင်တော့အဲ့ဟာဖြစ်တဲ့အတွက်သူတို့အချိန်တန်တော့ကြာသွားတာပဲပေါ့နော်ဒါပေမဲ့တခုခက်ခဲနေတာလေးကခုနကအင်အားတော့များတယ်ပေါ့နော်စူးစီးထားတဲ့ဟာကသူကစစ်ပြေးလာတဲ့ကောင်တွေစစ်ရှုံးလာတဲ့ကောင်တွေပြန်ပြန်စူးစီးထားလို့ဒါသူကအင်အားတော့များတဲ့ပုံစံမျိုးဖြစ်နေအဲ့တော့ကျွန်တော်စီကအဲကျွန်တော်ဒီညားနေကျွန်တော်အကူညီတောင်းနေတာရှိတယ်ကွာအဲဘာလဲဆိုတော့ဒီတက်တွေကနေပြီးတော့ထွက်လာတဲ့သူတွေရှိကြတယ်ရှိကြတယ်ပြီးတော့ဒါဒီတက်တွေအတွင်းထဲမှာနေခဲ့ဘူးတဲ့အဲချိုးဒါစစ်သားမိသားစုတွေလည်းရှိကြတယ်နေခဲ့ဘူးတဲ့တွေအခုတော့ထွက်ပြီပေါ့နော်အဲ့လိုမျိုးရှိကြတဲ့ခါမှာဒီတက်တွေအချက်အလက်တွေပေးစေချင်တယ်ပေးစေချင်တယ်ကျွန်တော်ရှေ့ပိုင်းကာလာတွေမှာအဲ့လိုမျိုးပေးနိုင်ခဲ့တဲ့ဒါတိုက်ပွဲတွေလည်းရှိတယ်ဒီအဲဆိုတော့လောလောလတ်လတ်ထွက်လာတဲ့သူတွေဆိုရင်ဘယ်လောက်နေသိနိုင်လဲဆိုတော့ဂျမားတွေပင်နာမှာထားသလဲဆိုတာမျိုးရဆဒါသိနိုင်တယ်ပေါ့နော်လက်နေကြီးတွေပင်နာမှာထားသလဲဆိုတာသိနိုင်အဲကြအဲ့လိုဟာမျိုးတွေကကျွန်တော်တော်လိုင်းတက်ဖွဲ့ရတာအရန်ကိုဒါထိရောက်တဲ့ကုညီမှုဖြစ်တယ်ဆိုတော့သိစေချင်တာပေါ့နော်ချိုးတိုက်ပွဲတွေမှာကအဲ့လိုမျိုးပေးလိုက်လို့အောင်မြင်မှုရတဲ့တိုက်ပွဲတွေလည်းရှိလာတယ်ဒါပြည်သူပေးတဲ့အချက်လက်ပေါ့နော်အဲကြပြည်သူကလည်းအခုလိုမျိုးလေးဒါကျွန်တော်တို့ကိုကုညီပေးမယ်ပြင်ခုနလိုထွက်လာတဲ့စစ်သားတွေထဲမှာပေါ့နော်အဲ့လိုမျိုးခုလက်ရှိတိုက်ပွဲဖြစ်နေတဲ့တက်တွေရဲ့အကြောင်းတွေကိုသိတဲ့သူတွေပါတယ်ဆိုရင်ကျွန်တော်ဒါဒီအချက်အလက်တွေပေးစေချင်တယ်ပေါ့နော်အဲ့ဒါကဒါကျွန်တော်တော်လိုင်းတက်ဖွဲ့ရတဲ့တကယ်ကိုကြီးမားတဲ့အောင်မြင်မှုတွေရရှိစေနိုင်တယ်ဘာမှမဟုတ်ဘူးကအချက်လေးတစ်ချက်နှစ်ချက်ပဲပြောရုံပဲပေါ့နော်အဲ့ဒါကြောင့်မို့ဒီညနေကျွန်တော်တောင်းဆိုချင်တယ်အဲနောက်တစ်ခုကဒီတောင်ခမ်းပေါ့နော်တောင်ခမ်းကိုခုနပြောလို့တောင်ခမ်းမှာအမြောက်တက်တွေကြီးပဲစုနေလားအဲတောင်ခမ်းကလည်းကျွန်တော်ရလူနေပါဖြစ်နေပြီအဲရလူနေပါဖြစ်နေဒါမှလည်းခုနကလိုပြောလို့ပေါ့ကွာရှုံးတဲ့ကောင်တွေကဒီလိုလာစုအဲပြေးတဲ့ကောင်တွေဒီလိုလာစုဆိုလို့ဒါအခုတို့တွေတရားခိုက်ရတာနည်းနည်းအဲခက်ခဲနေတယ်လို့ပြောလို့ရတယ်ဘောနော်ဒါမဲ့လေအချိန်တိုင်းရမယ့်ပုံစံဖြစ်နေအဲဒါကြတော့အဲ့ဟာလေးရပြီဆိုရင်ဒီဘက်ဒါနန့်လန်တို့ဘာလို့ဒါလေးလာတော့မှကျုံးတော့မှာဘောနော်အဲ့ဒါဆိုရင်ဘုန်းခုနပြောရကျွန်တော်အမြဲတမ်းသင်္ကန်းစာထဲမှာထည့်တင်ခဲ့ရတဲ့အင်တော့ကြောက်ဘူးလန်းကဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေထိန်းချုပ်နိုင်တဲ့လမ်းကြောင်းဖြစ်တော့မှာအဲ့ဆိုရင်တေချာဘောဒီကောင်နေလုံးဝစစ်ကူလာလို့မရတော့ဘူးပြီးရင်အခုကျွန်တော်တော်လိုင်းတက်ဖွဲ့တွေလုံးတဲ့ပုံစံမျိုးဘောကဟိုတိုက်ရမယ့်ဟာကိုခဏချန်ထားခဲ့သေးတယ်အခါကျတော့အရင်ဆုံးဘိုင်းပတ်ပိတ်ပြီးတော့ဖြတ်လိုက်တာမျိုးလုပ်ကြပါတော့။အခုဆိုအဲကြောင်မဲတီဘောနှောင်းချိုအဲဒီဥစ္စာဆိုလည်းဒီလိုပုံစံမျိုးလုပ်ပါရပါတော့။အပြင်ဘက်ကိုအရင်ဖြတ်ထုတ်ပလိုက်ပြီးတော့စစ်ကူလာလို့မရဘူး။ဘလို့မှ
ဒါဖြတ်တန်းလို့မရတဲ့အနေထားကြမှာအတွင်းထဲမှာပိတ်ပြီးတော့ကျုံးတာပေါ့နော်ဒါတော့မှပဲဒီကောင်းလေးတိုးလိုက်ပြောဘလို့ဘလို့ထွက်ပြေးကြလည်းမသိဘူးနော်အပေါက်ရှူရှူထွက်ပြေးကြလည်းလွတ်သွားရအောင်တည်းရှိတယ်အဲ့ဒါကြတော့အဲ့အဲ့လိုပုံစံမျိုးဖြစ်တော့ဒါကျွန်တော်ဒါပြင်ဦးနေတော့ဘာလို့ဆိုတာလဲဘုံခဏပြောလို့ပေါ့နော်တိုက်ချင်မှလည်းတိုက်မယ်တိုက်ချင်ရင်လည်းတိုက်မယ်ပြင်တိုက်ချင်မှလည်းတိုက်လေဦးမယ်ဆိုတော့ပုံစံမျိုးတော့မြင်ရတယ်ဒါပေမဲ့မတိုက်ပြင်မဲ့လေခုနလိုအဲတော်တော်လေးဒုက္ခဒုက္ခရောက်အောင်လုပ်ထားနိုင်တဲ့အနေအထားမျိုးတွေတော့ကိုယ့်ဘက်ကရှိနေပြီပေါ့နော်အဲ့တော့ကြတော့ကျွန်တော်ဒါဒီရှတ်ဒေါင်းမနဲ့ဆက်သွားတဲ့ဒီကျွန်တော်စစ်စင်ရေးနယ်မြေကိုကြည့်မယ်ဆိုရင်ဒါကျွန်တော်ဒီအဖွဲ့တွေကတကယ်ကိုအားရစရာကောင်းအောင်လုပ်ထားနိုင်ပြီဆိုပြီးတော့ကျွန်တော်ယူဆလို့ရတယ်ပြီးတော့ဒါဒီကြားထဲမှာမန်လေး PDF ကလည်းဒါမီဒီယာဘက်ကောဟိုဘက်ကောတောက်လျှောက်ကျုံနေတာမျိုးရှိရောကြတော့အဲတကယ်တမ်းပြောရင်လက်ရှိအခြေအနေမှာကိုပဲဘုံခုနပြောတဲ့တောင်ကြီးတို့မန်လေးတို့ကချင်းချောက်ခံနေရတဲ့နေရာမျိုးတွေဖြစ်နေပြီပေါ့နော်အဲကြတော့ဆက်ပြီးတော့ကျုံမယ်ဆိုရင်ကျွန်တော်အောင်မြင်မှုရတဲ့နေရာတွေအဓိကဖြစ်လာတော့မှာပေါ့နော်အဲ့တော့ဒါကတော့ဒါကျွန်တော်တီဘောနဲ့ပတ်သက်လို့ဒါအောင်မြင်မှုရတဲ့ဟာလေးကိုကျွန်တော်ဒါကွန်ပျူတာနဲ့လည်းပြောကြရတယ်ပေါ့နော်အဲ့တော့စစ်တပ်ကကောင်တွေကအဲဗဇက်ကနေတော့ပြောတယ်ဟုတ်ပြန်ယူပြမယ်အဲပြန်တိုက်ပြမယ်အဲပြီးရင်ဘယ်လိုမျိုးမင်းတို့ဗနေရတောင်ဗနေရထိန်းထားနိုင်လို့လဲလို့ဘာလို့ပြောလို့လို့ပေါ့နော်အောက်ကကောင်တွေကလည်းလေကြီးတို့သူတို့အဘကလည်းတကယ်စိတ်အေးလက်အေးပေါ့နော်ခုနကဆိုဒါပါလေသူပျော်ဝဲရှင်ဝဲတော့သွားတက်နေတယ်လေအောက်မှာတမျိုးကြီးတမျိုးပါနေတဲ့ဟာကိုသူကလည်းဂုံပြုတ်ပေးတယ်ပေါ့နော်အဲ့တော့သူတို့ဆရာတွေနဲ့သူတို့တပည့်တွေနဲ့လည်းကြိုက်လဲကြိုက်တယ်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တွေကရှေ့ဆက်ပြီးတော့အောင်မြင်မှုတွေယူနိုင်လိမ့်မယ်အဲဒီကနေ့တက်ဆက်တယ်နောက်ထပ်ဟိုသတင်းကောင်းတယ်ကျွန်တော်ဒီဘက်ကလုံနေတယ်ဒေါ်လာရင်းတက်ဖွဲ့တွေလုံနေတဲ့အဲအကောင့်တွေပုံနေတဲ့ဟာကတကယ်ကိုထိရောက်တယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါတော့ဒါကျွန်တော်သကောင်ချင်းလိုက်ကောင်းနေတဲ့သူတွေပေါ့နော်သကောင်ချင်းလိုက်ကောင်းနေတဲ့သူတွေကိုပြစ်ပေးတာမျိုးတွေရေးယူတာမျိုးတွေလုံနာနိုင်တဲ့အခါပေါ့နော်အခုတော်တော်လေးကိုအဲဥစ္စာကထိရောက်တော့ဟိုဘက်ကကောင်းတယ်ကြောက်လန့်နေတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ဒါအဲဘုံကကပြောတယ်ပါလေဒီရေဘလူးကရေဘလူးကဒီအောင်မင်္ဂလာရက်ွက်မှာတကောင်ကြီးလိုက်ောက်ပြင်းနေတော့ယာယီမှုကိုယာယီမှုကိုဖန်လိုက်ပြီးပေါ့နော်ဖန်ထားပြီးတော့ तू ကတခါလေးပါ तू ကထက်ပြီးတော့မှ तू ပြောတဲ့ထဲမှာပါတယ်ပေါ့ तू ကဘာထက်ပြောထားလဲဆိုတော့ဒီယာယီမှုကို तू မိထားတဲ့ယာယီမှုကို तू ထွက်ဆိုတဲ့ပုံမူတည်ပြီးတော့မှသူ့ရဲ့ तू စစ်စစ်လို့ထွက်ဆိုချက်ပုံမူတည်ပြီးတော့မှ तू ကဟိုထိုက်တဲ့ပြည်တယ်နဲ့ဒီနဲ့ပေးမယ်ပေါ့နော်။ဟုတ်။ဒီနဲ့ပေးမယ်။ပြီးွားလို့ရှိရင် तू တခါတည်းဒီရေးနဲ့ပတ်သက်လို့ तू တခါတည်းဆက်ပြောရတယ်။အဲဒီရေးဟိုရေးမှာအဲ့လိုမျိုးတကောင်ချင်းကောက်နေလို့ထပ်ဖန်အောင်မယ်။ထပ်ဖန်အောင်တခါတည်းညင်ညာ။အဲတခါတည်းညင်ညာ။ထပ်ဖန်အောင်မယ်ဆိုတော့ဒါဘာပြောပြောင်ပြောင်တင်းတင်းအဲကိုယ့်ဘက်ကပြောင်ပြောင်တင်းတင်းစိန်ခေါ်နိုင်တယ်လို့ဒါပြောလို့ရတာပေါ့နော်။အဲ့တော့တကောင်ချင်းအဲ့ဒီရေးနေမဟုတ်ကျွန်တော်နိုင်ငံလုံးမှာရှိရဲ့အဲ့ဒီစစ်ကောင်စီတောက်တိုင်တွေပေါ့တကောင်ချင်းလိုက်ောက်ပေးနေတဲ့လူတွေအနေနဲ့ဘာတွေးနေလဲ။မတို့လုံညုံရောပေးရတာ။တက်ပလက်ပဲပေးတာအဲတက်ပလက်ပေးမဟုတ်တက်ပလက်ပေးပေးပြီးတော့မှလိုက်ကောက်တဲ့ချိန်မှညီလေးကဒီဟုတ်တယ်ဟိုတိန်ဝင်တိန်ရွက်လိုက်ကောက်တဲ့ချိန်မှလုံညုံရေးပေးတဲ့ထားဟုတ်လုံညုံရေးပေးပြီးညနေကောက်ပြီးသွားပြီဆိုရင်ရောအိမ်မပြန်တော့ဘူးလားအိမ်မှာအိပ်ပြီးတော့မှလုံညုံရေးဆောင်းမိမှလားဟုတ်တယ်ဟုတ်လားစစ်တပ်ကသူ့အနေနဲ့သူတော်မလုံညုံတာပေါ့နော်သူ့အနေနဲ့သူတော်မလုံညုံတာသူများကိုလုံညုံအောင်လုပ်ဖို့ဆိုတာဒါကျော်မျိုးမင်းကိုယ်တိုင်ပြောပြီးသားကျွန်တော်စစ်တပ်ကခမားတို့ကူညီဖို့မစင်းသားနဲ့သူကလည်းသူတော်ဒင်းလေနေတာခမားတို့တွားပြီးတော့မှအကူညီတွားမတောင်းနဲ့ဆိုတဲ့ဟာပေါ့နော်ကိုယ့်ဘက်ကိုရှာရှာမွေးတော့မရှုံနဲ့သူကလည်းသူတော်ရှုံနဲ့ရှင်းလို့မရဘူးဆိုတော့အဲ့လိုပေါ့အဲ့ဒီဇကားဆက်ဆက်ပြီးလို့ဆောင်းနိုင်ကြီးတောင်ခမ်းကိစ္စပြောလို့ပေါ့သူကဒီတောင်ခမ်းမှာဆိုကြည့်မဆာခါပေါ့တော့အမြောက်ဒီအမြောက်တက်မဟုတ်ဟုတ်အမြောက်တက်မကြီးကိုယ်ရခိုင်းတယ်လားအမြောက်ရဲ့ဆောင်ဘုတ်ကသူကဌာနဌာနီကဝေဒီဘေဒကတင်လာဆိုတော့သူကနေရာယူထားသောရန်သူကိုဖြိုခွင်းတိတက်မတော့ဆိုတော့သူအဲ့ဒီဒီအမြောက်ဒီတစိရဲ့အောက်မှာဒီလိုဟွာလေးမှာအဲပါဠိလိုနေရေးထားတယ်ဌာနဌာနီကဝေဒီဘေဒကတင်လာတယ်အဲ့တော့နေရာယူလာတဲ့ယန္တူကိုဖြိုခွင်းတိတက်မတော့တယ်မဟုတ်ဘူးသူနေရာယူလာတော့ဘူးဖြိုခွင်းခံရတယ်စစ်တပ်ကအဲ့လိုဖြစ်လာတော့ရောင်းရံမြင့်နေအပြင်းနေသောင်းနိုင်ကြီးလေးလွှဲထားမှာပါတယ်အာငါတို့ဗနေရတွင်ပြန်ယူပြမယ်ပြန်သိမ့်ပြမယ်ဒီကဒီအောင်လျားဆိုလို့ရှိရင်လည်းဗနေရတွင်ငါတို့မြောက်ကြီးရောက်ရမယ်ငန်းကြီးတော်ပြန်သိမ့်ပြမယ်သူစစ်တပ်ကခံမင်းလွဲကိုလွဲတယ်လွဲကိုလွဲအဲ့အဲ့ဘာကြောင့်လွယ်တယ်ဆိုတော့ဒီပရမသုံးကိုဒီစစ်တပ်ထဲမှာတန်းရွှေလက်ထက်တည်းရဟုတ်စစ်တပ်ထဲမှာဘာကြီးလုပ်လဲဆိုတော့ဒီကအော်အော်ရင်းရှားပင်ဟုတ်အော်ရင်းရှားပင်နေဆိုင်ရတယ်တို့တက်လမ်းမှာပေါ့အရေးရလေကားပင်တို့ဘာလမ်းဘေးဘက်ညာမှာဆိုင်ရတယ်အဲ့လမ်းဘေးဘက်ညာမှာတက်ဝင်လမ်းပေါ့တက်ပလမ်းဘေးဘက်ညာမှာဆိုင်ရဆိုင်ရနေပြီကမှာတို့အော်ရင်းရှားပင်ရဲ့အကြောင်းကိုမလေးလာဘူးဟုတ်မလေးလာဘဲနဲ့အရင်ဆုံးဆိုင်လိုက်အပင်ကြီးကြီးလာတော့ကြီးသွားလာတဲ့အချိန်ကျမှာတို့ကဘာဖြစ်လဲတော့အဲ့ပန်းပွင့်နဲ့အပွင့်ကနေပြီးတော့မှလေတိုက်လို့သူကအဲ့အမုံလေးတွေညွှန်လာလို့ရှိရင်သူကအတက်ရှိလို့ရှိရင်နှခေါင်းထဲဝင်ပြီးတော့ကင်ဆာဖြစ်တယ်ဆိုတော့သူကအဲ့ကျမှတီးတီးတော့လဲလဲဆိုပြီးတော့မှအဲ့ပင်တွေပြန်လဲခိုင်းမြောင်ပြီးတော့နောက်တစ်ခါဘာလာလဲဆိုတော့သူကစီမံကျင်းတွေကိုချက်စုအဲတဘာဝဒီဇယ်
ထွက်တယ်ဆိုပြီးကြမှာတခါဆိုင်ခိုင်းမြန်ဆိုင်ခိုင်းမြန်ပြီးတော့မှာတခါအဲ့ကျက်စုပင်ကလည်းဘာမှမဟုတ်တော့ဘူးကျက်စုပင်နေခေါ်ရပြန်အောင်ခေါ်ရပြန်နောက်တစ်ခုဆိုဒငင်းမြန်ဟုတ်ညဒီကိုတို့ဒီကံရိုးတဲ့ဘက်မှာဆိုလို့ရှိရင်ဒငင်းကြီးကပေါ်တာဟုတ်ဒငင်းကြီးပေါ်တော့သူတက်ထဲမှာဒငင်းမြန်နေကိုမတိထုတ်ပြီးတော့ဆိုင်ခိုင်းတယ်တက်ရမုံဝင်နေမတိထုတ်ပြီးဆိုင်ခိုင်းတယ်ဆိုင်ခိုင်းဒငင်းကြီးကြောင့်မလေးတာဟုတ်ပြရမှာဒငင်းကြီးကလူကိုကောင်းလို့ဖြစ်စေတဲ့အရာရှိခုမှမပါဘူးဆိုးရိုးနေပဲဒငင်းကြီးသားရင်ဆိုးရိုးပဲဖြစ်နေဆိုချိန်ကြတာသူကဒငင်းမင်းကိုအဲ့ခါကျမှခုတ်ခိုင်းတယ်ပြီးနောက်ဘာခံမန်းလဲဆိုတော့နော်စစ်တပ်ရဲ့ထောက်တိုင်ကြီးတကယ်ဟုတ်ကဖတ်ရဖားကောင်းနေပေါ့နော်ဘာခံမန်းအေးရခါကြီးကဘတ်ကောင်းရဲ့သွားမှာပါရဲ့သွားမှာပါဆိုတော့ဒီနေ့ဒီချိန်သူတို့မှန်းတာတလွဲတည်းပဲကိုလိုငငယ်တော့အဲ့တဝင်းနှစ်ပွင့်တော့ဒီဝါမှုရှိတယ်အဲဘုံမှုကြီးဝင်းဆွေတော့တော်တော်စီနီယာကြီးပေါ့အလုပ်တိနှစ်ကအဲတူသားဆိုလို့ရှိရင်အလုပ်တိ20ခုပေါ့နော်အဲသူကပတ်စင်နဲ့တူသား20ခုသူအောက်ကတရင်ချင်းရပေါ့နော်ဒီကားတိုင်းနဲ့ရင်းနှန်းထွက်သွားရင်းနှန်းထွက်သွားခြင်းမှာသူကမနေ့9နာရီထွက်သွားမနေ့9နာရီဒီအဲရင်းနှန်းကဘာမှမထူးခြားဘူးတဲ့ဟုတ်အဲ့နဲ့သူဂျီတရီကိုခေါ်ပြီးတော့မေးတယ်ခင်ဗျအဲရင်းနှန်းကပုံမှန်အောင်ဟုတ်သေးတာဟုတ်တယ်ဘာမှမဖြစ်ဘူးသူကသူအေးဆေးသွားတယ်ဟုတ်မေး2နာရီလောက်ဒီရင်းနှန်းကောင်းကောင်းမော်သွားနေတော့တခုမှန်းနေတယ်လမ်းမှာကားပြည့်ပြည့်မပြည့်မင်းဘိန်းပေါက်တာတော့တခုခုဖြစ်ကိုဖြစ်ရမယ်ဆိုလို့အဲ့တော့သူကဒီလိုမျိုးဒဲခံမန်းတဲ့လူတွေကကြာချင်းမခံဘူးပေါ့နော်စစ်တပ်ကမှသူကအစိုးရအနာကြီးပါတော့ပြီးရာလူလည်းမတိုးဘူးပေါ့ဒီကအမှန်တိုင်းပြောတဲ့လူကအစင်ပြေပြေကောင်းမှုဖြစ်နေအဲ့ဒါစစ်တပ်ကိုစစ်တပ်မဟုတ်တော့အားဒီလွဲနေပြီးအောင်မေးဆိုပြီးတော့မှမေးချီတိရောင်းလိုက်မေးတယ်ပါညာအဲ့လိုပြမေးခိုင်းတာပေါ့နော်နှစ်နာရီကြာသေးသေးသူ့ကိုဘာစိတ်ဒုက္ခဘာမှမပေးလို့ဆိတ်ချမ်းသာတရားဖြစ်နေတယ်အားကြောင့်မလို့အဲ့လိုမျိုးပေါ့နော်အဲ့တော့စစ်တပ်ကခံမှန်းပြီဆိုရှင်သူကလွဲဖို့လွဲအပေနေလဲအဲ့လိုပဲခံမှန်းခဲ့တာပဲနော်ဒီလိုမျိုးကောင်းကျိုးဖြစ်နေတဲ့အပေနေဆိုပြီးတော့ပြီးတော့ခုတ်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 တို့ရှောက်လို့တာပေါ့နော်တလွဲကြီးပဲအကုန်လုံးလုခဲ့တာတော်တော်များများလွဲခဲ့တယ်ပေါ့နော်အဲ့လိုမျိုးအဲ့တိုင်းပဲခံမှန်းတယ်အဲ့လေအခုလဲဒီတိုင်းပဲစစ်တပ်ကခိုင်းတာကိုလုံနေလို့ရှိရင်မင်းတို့လွဲနေပြီမင်းတို့လွဲနေပြီအဲ့တော့ဒီလွဲနေတဲ့ဟာကြီးကိုလိုက်ပြီးတော့မှမင်းတို့လိုက်လွဲနေတယ်ဆိုရင်တော့တော်လိုင်းတက်ဖွဲ့ရဲ့ဆုံးမတော်မင်းတို့ခံရမယ်အဲ့တော့မကောင်းမလုံးနိုင်မလုံးနိုင်ဘူးအတော်ကြီးမကောင်းနိုင်ဘူးပြောလို့ညီလေးကတတ်မပြေပါဘူးဟုတ်တယ်မလားပြည်ထောင်ပေးရတော့အလုပ်ထုတ်တာတော့ထောင်ချတာတော့ထောင်အများကြီးလည်းမကြပါဘူးဒီဟာမျိုးကတော့ငင်းဆန်တဲ့ရင်မကောင်းတဲ့ဟာကိုငင်းဆန်တဲ့ရင်တော့ငင်းဆန်တာပြောဘူးလို့ပေါ့ရမယ်အကျိုးအမြတ်နဲ့ရမယ်အကျိုးမြတ်နဲ့ဟိုဟာနဲ့ကိုရှင်းကြည့်ပါတော့ဒီပေါ့ချိန်ဝင်တဲ့ထည့်ချိန်ကြီးပေါ့ဟိုဒီတကောင်ကြီးမကောင်းနိုင်ဘူးလို့ပြောလိုက်လို့ကိုအပြစ်ဘယ်လောက်ပေးမလဲကိုဘလို့ဘာဖြစ်မလဲကောက်လိုက်ရင်ကိုကဘာအကျိုးအပြစ်တွေရမလဲကောက်ရင်အဲ့တည်းနေဆိုရရဲမကောက်ရင်တော့အသက်ခံရမှာတော့မဟုတ်ဘူးအဲ့တော့ချိန်ကြီးမယ်ဆိုလို့ရှိရင်မကောက်တဲ့ဟာကပို့ပြီးတော့မှပြီးရင်ကျွန်တော်တကယ်တကယ်ဒီတော်လိုင်းပြီးဆုံးသွားတဲ့တနေ့လို့ဒါမှမဟုတ်လို့ရှိရင်လည်းဈားထဲမှာတော်လိုင်းတစ်ဖွဲ့ကြီးရဖန်းစီရင်ခံရလို့ရှိရင်လည်းကျွန်တော်တို့ဒီတာဝန်ပေးတယ်ကျွန်တော်တို့ဒီတာဝန်ပေးတယ်ကျွန်တော်ကျမတို့ပဋ္ဌာန်းဆောင်ပေးဦးငင်းဆန်ခဲ့ပါလေထောက်ထားရည်နဲ့ပြတော်လိုင်းတစ်ဖွဲ့ကသူ့အတူဒီလိုမျိုးငင်းဆန်ခဲ့တဲ့လူဖြစ်တဲ့အတွက်ဒါပလက်ပေးတာတို့ဘာလို့ပြန်လွတ်ပေးတာတို့ဒါမျိုးတွေအများကြီးလုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့ဟိုစစ်တပ်ကခံမှန်းတဲ့ဆောက်လွဲလုံးနေတဲ့ဟာကိုတလွဲလိုက်လို့ရင်တော့သူများဆောင်းတဲ့ဟာကိုလိုက်ဆောင်းရင်တော့တစောင်းပဲဖြစ်မှာလေဟုတ်တယ်တစောင်းဖြစ်ရင်တော့ဒီဘက်ကတော့ဟိုတဲ့တာပါတဲ့တာပြန်တဲ့ပေးတာခံရတယ်လည်းတဲ့လို့ရရင်လည်းလည်းတဲ့တော့ခြေတော်နဲ့တဲ့တော့ခြေတော်နဲ့တဲ့လို့ရရင်တူနဲ့ထူးတင်လည်းထူးရမှာပေါ့တနက်နဲ့ပြည့်တင်လည်းပြည့်ရမှာပေါ့ဒါတော့မတတ်နိုင်ဘူးပေါ့နော်အဲ့လိုပြောပြတော့အဲ့တော့အခုကကျွန်တော်တို့လုပ်တဲ့ဒီအခုဒီတကောင်ချင်းကောက်တဲ့သူတွေကိုဒါဆုံးမတယ်နဲ့ပတ်သက်ပြီးတော့အဟိုကမှာတော်တော်လေးတော့ထိရောက်နေတယ်လို့သိရပုံကအဲတချို့နေရာတွေအဲတချို့ဒေသတွေမှာဆိုရင်သူကဒီဥစ္စာလိုက်ကောက်ရင်လည်းသူကမေးရမယ်မေးခွန်းကအများကြီးရှိဒါပေမဲ့အဲ့မေးခွန်းအများကြီးကိုသူကညံ့ညံ့မေးတာပေါ့နော်အကုန်မမေးတော့ဘူးသူတို့သိကျင်တဲ့ဟာလောက်ပဲပတ်မေးပြီးတော့ပြောတဲ့ဟာမှန်ပတ်ပြရတယ်တခါလဲလက်သွားတယ်ပေါ့နော်ကြာကြာမနေရဘူးကြာကြာလိုက်မကောက်ရဘူးဆိုတဲ့ပုံစံမျိုးတွေဖြစ်နေရပြီးကြောက်တဲ့ကြာဖြစ်နေရပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေပါအခုလိုပြောင်ပြောင်တင်းတင်းပြန်လုပ်တဲ့ဟာကိုကျွန်တော်တို့အားရတယ်ဘာလို့လဲဆိုတော့အရင်တည်းကစစ်တပ်ကဘာလို့လုပ်ရင်ရပါလဲဆိုတော့ပုံစံမျိုးနဲ့ပါနော်ပြောင်ဘာတက်နိုင်သေးလဲဘာလို့တကောင်ချင်းကောက်ခိုင်းနေကွာမင်းတို့ဘာတက်နိုင်သေးလဲဆိုပြီးတော့သူတို့အဲ့ပေါက်မျိုးလှုပ်တာအဲ့တော့ကျွန်တော်ဘက်ကအဖွဲ့တယ်လေမင်းကောက်ချင်းကောက်လေကွာမင်းတို့ကောက်လို့မရဘာလို့လုပ်ရမယ်ကွာဆိုတော့ပုံစံမျိုးပြန်လုပ်တာဖြစ်တဲ့အတွက်ပါနော်ဒါကတော်တော်လေးကိုအားရစရာကောင်းတယ်အဓိကတော့ဟိုဘက်ကအဲ့လိုမျိုးလှုပ်ပေးနေရတဲ့အလိုလိုလိုပါလေဒီချိန်မှာစဉ်းစားနေအခုနပြောလို့ပေါ့သူတို့အတွက်မတန်လို့ပြောတာပါအဲသူတို့ဒီလိုမျိုးလှုပ်လိုက်လို့သူတို့ရလာမဲ့အပြစ်ကတော်တော်ကိုချင်းနေဆိုတဲ့ဟာမျိုးကြီးဖြစ်သွားနိုင်တယ်အဲအကြောင်းမလို့အဲဥစ္စာကိုမတန်လို့ခုလိုမျိုးမြင်မှရစေချင်လို့ကျွန်တော်ကပြောပြတာပေါ့နော်ကျွန်တော်တက်ဖွဲ့တွေကတော့ဆက်ပြီးတော့လုံနေအောင်ပါပဲဆက်ပြီးတော့ဒီမတရားတဲ့ဆိုတဲ့ဟာလေးကိုတိုက်ဖြတ်နေအောင်ပါပဲပေါ့နော်အဲ့ထဲမှာခုနကလိုပဲလို့ကြားမှာစားညက်ချင်တယ်ဆိုရင်တော့ဆက်လုံအဲ့လိုမှမဟုတ်ရင်တော့မြင်မှရပြီးတော့
တော်လည်းတစ်ခွေနဲ့ပူပေါင်းတာမျိုးပဲဖြစ်စေချင်တယ်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ကျွန်တော်တို့ဒီနေ့ပြောသွားတဲ့ဟာတွေကအားရစရာကောင်းတယ်ပေါ့ရှစ်ဆယ်ပြည့်အားရစရာကောင်းတဲ့ဟာတွေလည်းရှိသေးရဲ့ဒါကျွန်တော်ကရမယ့်နေရာတွေလည်းအခုဆိုကျုံးနေကြပြီပေါ့နော်9မိုင်တို့6မိုင်တို့ဒီပါရောက်နေပြီအဲ့လိုနေရာမျိုးတွေဒါပြန်ရင်ကပြင်းနေရာမျိုးတွေရှိတယ်အဲ့ပြင်ခုနကပြောတဲ့ဟိုအန်းလိုပါလို့ဆိုလဲဒါသိကြတယ်ကျွန်တော်တို့ကရတော့မယ်ပေါ့နော်အဲ့တော့ကြတော့ဘဲဘက်ကိုပြေးကလို့ကားမှမသိအောင်ဖြစ်တဲ့အနေအထားမျိုးတွေကျွန်တော်အောင်မြင်မှုတွေရအောင်ပါအဲ့တော့စိတ်ရှိရှိနဲ့ကျွန်တော်ဒီတော်လိုင်းအလုပ်တွေကိုဆက်လုပ်ကြမယ်ပြီးရင်ခုနလိုဒီလိုမျိုးသတင်းကောင်းတွေကိုဆက်ပြီးတော့ဆောင်စားကြမယ်ပေါ့နော်အဲအဓိကတော့ကိုလို့ဆရာရှိတဲ့အလုပ်တွေဆက်ပြီးတော့စူးစမ်းရင်းနဲ့အောင်မြင်သည့်အထိသွားကြပါမယ်လို့ဒီညနေ့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်